ငယ်ငယ်ကစောကစားကြတဲ့တို့ညီကိုမောင်နှမရင်တွေအဖေရဲ့အမေရဲ့တန်ရောစီရှိကပါလေးကွယ်အပြစ်ရှာကဘယ်ခါမတွေ့လေရှစ်ပန်းနေပွင့်နေစေခွေဟိုရင်ပြောခဲ့ဘူးတာဒီရင်မှမြေရောက်လာတဲ့တို့တွေကြောင်းသွားလေအတူဖျားသွားလေအတူတူပဲကွယ်ကစားတော့လေအတူတူပဲကွယ်ညီလေးရင်ညီမလေးရေကိုကြီးတို့မကြီးတို့တွေရှစ်လိုက်ကြတာတွေ